အားလုံးပဲမင်္ဂလာပါရှင် ATT Training Center မှာပြန်လည်ကြိုဆိုလိုက်ပါရရှင်အခု sharing လုပ်ပေးမယ်အကြောင်းအရာလေးကတော့ကျမတို့ Power BI ဒီမှာအသုံးပြုနေတဲ့ Tooltips လေးတွေမှာဓာတ်ပုံလေးတွေထည့်မယ် check လေးတွေထည့်မယ်ပေါ့နော်ဟောဒီလိုမျိုးကျမတို့pointer လေးတွေထောက်လိုက်တာနဲ့ဓာတ်ပုံလေးတွေနဲ့ check လေးတွေနဲ့ပြန်ပြီးတော့မှထည့်ထားတဲ့ Tooltips လေးတွေကိုဘယ်လိုမျိုးပြုလုပ်လဲဆိုတာကို sharing လုပ်ပေးသွားမှာဖြစ်ပါရဲ့ရှင်အခုကျမဆိုလို့ရှိရင်အခုဒီ Send or Save by category and region ပေါ့နော်အဲ့ဒီ check လေးမှာဆိုလို့ရှိရင်တော့ကျမတို့ကregion align ရောင်းရထားတဲ့ category တွေပေါ့၃မျိုးရှိတယ် technology furniture office supply ဆိုပြီးတော့၃မျိုးရှိတယ်အဲ့ဒီ၃မျိုးမှာဆိုလို့ရှိရင်ကျမတို့ကwhat ဆိုတဲ့ region မှာရောင်းထားတဲ့ technology ကို0.25 million ရှိရဲဆိုလို့ရှိရင်တွားပြီး pointer ထောက်လိုက်ရင်သူ့ရဲ့ Tooltip လေးမှာဘသူရောင်းထားတာလဲဆိုတဲ့ဟာကိုဓာတ်ပုံလေးနဲ့တကွာနာမည်လေးလည်းဖော်ပြထားတယ်ပြီးတော့လို့ရှိရင်ဘယ်မျိုးစားတွေကို segment တွေကိုရောင်းထားတာလဲဆိုတဲ့ဟာကိုလည်းနောက်ထပ် chat တစ်ခုနဲ့ထပ်ပြီးတော့မှဖော်ပြထားပြီးတော့မှဘယ်လောက်ရောင်းထားရဲဆိုတဲ့အမောက်လေးပါဖော်ပြထားပါရဲ့ရှင်အဲ့လိုမျိုး Tooltip လေးတွေကိုဘယ်လိုပြုလုပ်လဲဆိုတာကိုကျမက share လုပ်သွားမှာဖြစ်ပါရဲ့ရှင်အဲ့တော့ကျမအရင်ဆုံးဒီ Tooltip လေးတွေကိုမပြောပြရခင်မှာကျမတို့ရဲ့လေးကို support ပေးတဲ့အနေဖြင့်ကျမတို့ရဲ့ YouTube channel လေးကို subscribe လုပ်ထားပေးပါရှင်ပြီးတော့ကျမတို့မှာ ATT Training Center page လေးလည်းရှိပါတယ်ရှင် Facebook page လေးကိုလည်း like and follow လေးလုပ်ထားပေးဖို့အတွက်မမေ့ပါနဲ့ရှင်ပြီးတော့ကျမတို့ဒီမှာ Power BI နဲ့ပတ်သက်ပြီးတော့ပေါ့နော်အခြေခံကနေစပြီးတော့မှလေ့လာခြင်းနဲ့ညီလေးညီမလေးတွေအတွက်ဆိုလို့ရှိရင် Power BI Basic Class လေးဖွင့်ထားပါတယ်ရှင်အဲ့ဒီ Basic Class လေးကိုလည်းကျမတို့က online နဲ့သင်ကြားပေးမှာဖြစ်ပါတယ်ရှင်အဲ့ online နဲ့သင်ကြားတဲ့အခါမှာဆိုလို့ရှိရင်လည်းကျမတို့ကလူဦးရေအကန့်အသတ်လေးတွေနဲ့သင်ကြားထားခြင်းဖြစ်ပါတယ်တဒန်းကိုလူဦးရေ9ယောက်သာလက်ခံပါတယ်ရှင်အဲ့လိုလက်ခံပြီးတော့မှသင်ကြားပေးနေရဖြစ်တဲ့အတွက်ကြောင့်မလို့ဆရာမတွေနဲ့ face to face လဲတင်ရတယ်ပြီးတော့အပြင်နေသွားပြီးတော့မှအကြောင်းကိုသွားပြီးတော့တွတ်တက်ဆရာမလိုပဲနဲ့ဗီဒီယိုနဲ့စုံနေတင်းနေနဲ့စားတဲ့ video conference နဲ့ကျမတို့ကတင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့နောက်တစ်ခေါက်ပြန်ကြည့်ချင်လို့ရှိရင်လည်းဒီဟာ video တွေကိုပြန်ပြီးတော့ကြည့်လို့ရတယ်စားတဲ့အကျိုးကျေးဇူးအများစွာရရှိမှာဖြစ်တဲ့အတွက်ကြောင့်မလို့နောက်ကြမခံမဲနဲ့သင်တန်းလေးကိုအမြန်ဆုံးစမ်းဖို့တဲ့ကျမဟုတ်ကဲ့ပါရှင်ကျမတို့ Tooltips လေးကိုစလိုက်ကြအောင်ပေါ့နော်အဲ့တော့ကျမတို့ကဒီမှာဟုတ်ကဲ့ရှင်အဲ့တော့ကျမတို့ကဒီမှာ Tooltips အကြောင်းလေးကိုအရင်ဆုံးမပြောခင်မှာဓာတ်ပုံရဲ့ဓာတ်ပုံလေးတွေကို Power BI မှာဘယ်လိုထည့်လဲဆိုတာလေးကိုအကြမ်းမြင်ကျမအရင်ဆုံးပြောပြပါမယ်ရှင်နောက်ပိုင်းဓာတ်ပုံအတွက်အသုံးပြုပုံတွေကိုကျမတီးတန့်ဗီဒီယိုလေးထပ်ပြီးလုပ်ပေးပါဖြစ်ပါတယ်ရှင်အခုတော့ဒါကကျမ Tooltips အကြောင်းလေးကိုပြောပြပေးမှာဖြစ်တဲ့အတွက်ကြောင့်ဓာတ်ပုံထည့်တွင်းလေးကိုအခြေခံလေးပဲကျမပြောပြပေးသွားမှာဖြစ်ပါတယ်ရှင်အဲ့တော့ကျမရဲ့ data ထဲမှာဆိုလို့အဲ့တော့ကျမဒီမှာ table လေးနှစ်ခုရှိပါတယ်ရှင်ကျမစီမှာ table လေးနှစ်ခုရှိပါတယ်ရှင် order table ရဲ့ people ဆိုတဲ့ table လေးရဲ့ဆိုပြီးရှိပါတယ်ရှင်အဲ့တော့ကျမဒီ data view နဲ့ကျမအဲ့ order table နဲ့ people data မှာဘာတွေပါလဲဆိုတာကိုကျမပြပါမယ်ရှင်order table မှာဆိုလို့ရှိရင်တော့ဒါကျမတို့ရဲ့နေ့စဉ်ရောင်းရတဲ့အယောင်စရင်းတွေရဲ့ဒီဒေးတွေကိုပါဝင်မှာဖြစ်ပြီးတော့မှ people table မှာဆိုလို့ရှိရင်တော့ဒီ region alike ပေါ့နော် region alike ရောင်းထားတဲ့ရောင်းစရင်းတွေရဲ့လူပုဂ္ဂိုလ်တွေရဲ့နာမည်တွေပါဝင်မှာဖြစ်တယ်လို့အဆိုပါလူပုဂ္ဂိုလ်တွေရဲ့ဓာတ်ပုံတွေလည်းပါဝင်မှာဖြစ်ပါတယ်ရှင်အဲ့တော့ကျမတို့ကဓာတ်ပုံတွေထည့်သွင်းမယ်ဆိုလို့ရှိရင် Power BI ကိုဓာတ်ပုံတွေထည့်သွင်းတယ်ဆိုလို့ရှိရင်online မှာသူများတင်ထားတဲ့ပုံတွေကိုဒီတိုင်း copy paste သွားယူပြီးတော့မှထည့်သွင်းတာမျိုးလုပ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကိုယ်ပိုင် website မှာတင်ထားတဲ့ပုံတွေပေါ့နော်အဲ့ဒီပုံတွေကိုထည့်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ cloud မှာတင်ထားတဲ့ဓာတ်ပုံတွေပေါ့နော်အဲ့ဒီပုံတွေကိုထည့်သွင်းလို့ရပါတယ်ရှင်မဟုတ်ပဲနဲ့ကျမတို့ဒီ Excel လိုမျိုးကိုယ့်ရဲ့ local ထဲကတော့ထည့်လို့မရဘူးရှင့် local ထဲကထည့်ကျင်တယ်ဆိုလို့ရှိရင်တော့အရင်ဆုံးကိုယ့်ရဲ့ local ထဲမှာရှိတဲ့ဓာတ်ပုံကိုအရင်ဆုံးwebsite ပေါ်တင်ဒါမှမဟုတ် public လုပ်ရင်မလုပ်ပေါ့နော်လုပ်ပြီးသွားတော့မှ hot လို့ URL လေးတွေနဲ့ကျမတို့ကတင်ရမှာဖြစ်ပါတယ်ရှင်ဒီဟာကိုတော့ကျမနောက်ဗီဒီယိုတစ်ခုမှအသေးစိတ်ပြောပြပေးပါမယ်ရှင်အခုလောလောဆယ်တော့ကျမဒီ image နဲ့သက်ဆိုင်တာကိုဒီလောက်ပဲပြောပြပေးပါမယ်ရှင်ပါရှင်ကျမတို့အခု Tooltips လေးကိုဖန်တီးဖို့အတွက်ဆိုလို့ရှိရင် new page လေးတစ်ခုကိုစတင်ပြီးတော့မှယူမှာဖြစ်ပါတယ်အဲ့တော့ကျမ plus sign လေးကိုနှိပ်ပြီးတော့ new page လေးယူလိုက်ပါမယ်ရှင်ကျမတို့ရဲ့ဒီဟာကကြတော့ဒါ report page ပုံစံ view ဖြစ်နေရပေါ့နော်ကျမတို့က Tooltips ပုံစံမျိုးပြုလုပ်မယ်ဆိုလို့ရှိရင်တော့ကျမတို့ format ထဲမှာ
page setting ကို page information တွေလိုက်ချိန်ရပါမယ်ရှင်အဲ့တော့ကျမက page information ထဲမှာဒီမှာ allow use as tooltips ဆိုတာလေးကို off ထားတာလေးကို on လိုက်ပါမယ်ရှင်ပြီးတော့လို့ရှိရင်တော့ page name လေးကိုကျမက Tooltips 02ဆိုပြီးတော့မှ rename လေးပြောင်းလိုက်ပါမယ်ရှင်ဒါဆိုရင်ကျမကဒီမှာ rename ပြောင်းလိုက်တာနဲ့ကျမတို့ရဲ့ဒီ page name လေးကလည်း new page ကနေပြီးတော့မှ name လေးပြန်ပြီးတော့ချိန်သွားမှာဖြစ်ပါတယ်ဟုတ်ကဲ့သွင်းပြီးတော့မှပြသွားမှာဖြစ်ပါတယ်ရှင်အဲ့တော့ကျမကအရင်ဆုံးဓာတ်ပုံကိုပြမှာဖြစ်တဲ့အတွက်ကြောင့် image လေးကို Tooltips ရဲ့ page လေးမှာဆွဲတင်လိုက်ပါမယ်ရှင် image လေးဆွဲတင်ပြီးသွားပြီဆိုလို့ရှိရင်ကျမကဒီ room နာမည်လေးကိုထည့်လိုက်မယ်နော်လူနာမည်လေးကဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်အယောင်မျိုးသမီး၄ဦးရှိတယ်သူ့ရဲ့သက်ဆိုင်ရာလူနာမည်လေးတွေပါတယ်အဲ့တော့ကျမကဒီလူနာမည်တွေကဒီလူတွေကဘယ်လောက်ရောင်းရတာလဲရောင်းရတဲ့ဟာကအရှိမချိတ်ထားပြီးသားဆိုလို့ရှိရင် quality ဘယ်လောက်ရောင်းရတာလဲအဲ့ quality ဘယ်လောက်ရောင်းရတာလဲကိုသိကြရင်ကျမ quality လေးကိုထပ်ပြီးတော့ဆွဲထည့်လိုက်ပါမယ်ရှင်ဒါဆိုရင် quality လည်းမြင်ရပြီเนาะ quality မြင်ရရင်ကျမ profit ကိုကြည့်တယ်နဲ့အမြတ်ဘယ်လောက်ရတာလဲအမြတ်ဘယ်လောက်ရတာလဲကိုသိချင်တယ်ဆိုရင်တော့ကျမ profit လေးကိုထပ်ပြီးတော့ဆွဲထည့်လိုက်ပါမယ်ရှင် profit လေးကိုထပ်ဆွဲထည့်လိုက်မယ်เนาะဒါဆိုလို့ရှိရင်ဒီစုဆိုတဲ့အမျိုးသမီးက quality က6239စုစုပေါင်းရောင်းထားတယ်သူ့ရဲ့အမြတ်ကတော့4649.43ရရပေါ့နော်အဲ့လိုမျိုးကိုမြင်ရတယ်ဒါပေမဲ့ကျမလေး stand of quality တို့ stand of profit တို့ကိုမလိုချင်ဘူးအဲ့ rename လေးကိုတစ်ချက်ချိန်ပါမယ်ရှင် rename လေးကိုချိန်မယ်ဆိုလို့ရှိရင်တော့ကျမက visual ထဲမှာပဲ quality stand of quality ဆိုရင် stand of quality column ကို double click နှိပ်ပြီးတော့မှအရှိက stand of ကိုဖြတ်မယ်profit ကိုလည်းအဲ့တိုင်းပဲရှေ့က sum of လေးကိုဖြတ်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျမတို့ရဲ့ဒီ column name လေးတွေကပြောင်းသွားမှာဖြစ်ပါတယ်ရှင်ဒါဆိုရင် column name လေးတွေချိန်သွားပြီเนาะ column name လေးတွေချိန်သွားပြီဆိုကျမဒါတပုံချင်းစီမှာပဲကျမဟိုဆွဲလိုက်တော့မယ်เนาะဒီလိုလေးplus ရပြီဒါမျိုးလေးတွေဆွဲလိုက်မယ်လို့ဒီလိုချိန်မယ်ပေါ့နော်လို့ဒီလိုချိန်မယ်ချိန်လိုက်ပြီးသွားတဲ့အခါကျလို့ရှိရင်ကျမ total လေးကိုအောက်က total လေးကိုမလိုချင်ဘူးပေါ့နော် total လေးကိုဖြတ်ပြမယ်ကျမက total လေးကိုမလိုတဲ့ခြင်းတဲ့အတွက်ကြောင့်မလို့ format ထဲမှာပဲ total ကိုသွားဖြတ်ပြမယ် total ဆိုလို့ရှိရင် total ရဲ့အောက်ကို maximize ပြုလုပ်ပြီးသွားလို့ရှိရင် value ကို on ထားတာကို off ပေးလိုက်လို့ရှိရင် total amount ပျောက်သွားမှာဖြစ်ပါတယ်ရှင်အဲ့တော့ကျမဒီ image film ဆိုတဲ့ဒီ column name လေးပေါ့နော်အဲ့ column name လေးကို photo လို့ change နေတယ်ပေါ့နော်အဲ့တော့ visual ထဲကိုသွားပြီးတော့မှဒီ image film ဆိုရတဲ့ column လေးကို double click လေးနှိပ်ပြီးတော့မှ photo လို့ change လိုက်ပါမယ်ရှင်ဒါဆိုရင်တော့ဒီမှာ photo ဆိုပြီးတော့ပြောင်းသွားပါပြီရှင်အဲ့တော့ကျမတို့ကတခြားချက်တွေဟိုမဆွဲခင်မှာကျမတို့ tooltip လေးကိုကျမတို့အခုဒီ tooltip လေးကိုတွားပြီးတော့မှ save report နဲ့တွားပြီးတော့ချိန်ကြည့်ကြအောင်เนาะအဲ့တော့ကျမ save report ဆိုတဲ့page ကိုတွားပါမယ်ရှင်ပြီးတော့လို့ရှိရင်တော့ကျမ send out save by category ရဲ့ region မှာပဲချိန်ကြည့်မယ်เนาะအဲ့တော့ကျမဒီဟာကိုကလေးတစ်ချက်နှိပ်ပြီးတော့ send out save by category and region ကိုချိန်မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီချက်ကိုကလေးတစ်ချက်နှိပ်တယ်ပြီးတော့လို့ရှိရင် visual format ပေါ်လာပြီဆိုလို့ရှိရင် visual format ကိုနှိပ်ပြီးတော့ general ထဲမှာ tooltips ဆိုတာလေး on ထားတာရှိပါတယ်ရှင်အဲ့တော့အဲ့ဟာလေးကို maximize လေးပြုလုပ်ပြီးသွားလို့ရှိရင်ကျမတို့ type ရှိမယ်အောက်မှာ page ရှိမယ်ပေါ့နော် page မှာကျမတို့ချိန်မှာက tooltips 01မဟုတ်ဘူး tooltips 02အဲ့ဒါကြောင့်မို့ကျမတို့က tooltips 01နေရာမှာ tooltips 02ကိုရွေးချယ်ပေးလိုက်ပါမယ်ရှင်အဲ့တော့ဒါဆိုရင်ကျမတို့က tooltips 02နဲ့ save report page မှာရှိတဲ့ send out save file category and region ကိုတွားပြီးတော့မှချိန်ပြီးသွားပြီဖြစ်တယ်အဲ့ဒီတော့ကျမတို့ pointer လေးထောက်ပြီးတော့ကျမတို့ချိန်ထားတဲ့ဓာတ်ပုံလေးတွေကပေါ်လားမပေါ်လားတွားကြည့်ကြမယ်နော်အဲ့တော့ကျမဒီမှာ pointer လေး 0.25 million ဆိုတဲ့ watch
ရောင်းလေးကိုတွားကြည့်ပါတယ်ဟုတ်ကဲ့ရှင်ဒီမှာဆိုလို့ရှိရင်ကျမတို့ pointer ထဲမှာကျမတို့ရဲ့စိတ်ထားတဲ့ link လေး Tooltip လေးပေါ်လာပြီပေါ့နော် Rose ဆိုတဲ့အမျိုးသမီးက quality က 0.25 million ရောက်ဖို့အတွက်2335ရောင်းထားတယ်သူ့ရဲ့ profit ကတော့ 0.25 ထဲမှာဆိုလို့ရှိရင်0.44 million ပေါ့နော်0.44 million ရရှိထားတဲ့လူဖြစ်ပါတယ်ရှင်အဲ့တော့နောက်တစ်ခုကိုကျွန်မcenter ကိုတွားကြည့်မယ်center ဆိုရင် Kelly ကလည်းသူရောင်းထားတဲ့ဓာတ်ပုံလေးတွေနဲ့ပေါ့နော်သူကသူပေါ်လာပြီရှင်အဲ့တော့ဟုတ်ပြီကျမတို့ကဓာတ်ပုံလေးတွေပေါ်လာပြီဆိုလို့ရှိရင်ကျမတို့ချက်တွေလည်းဒီထဲမှာထည့်လို့ရတာကျမတို့ချက်တွေကိုလည်းထည့်ကြည့်ကြမယ်နော်အဲ့တော့ဒီဟာလေးကိုကျွန်မနည်းနည်းလေးတိုးပြီးတော့အပေါ်လေးတိုးပြီးတော့ကျွန်တော်တို့ဘောင်လေးတွေခက်ကြည့်ကြအောင်เนาะဒီ table ကိုပဲကျွန်မဘောင်လေးတွေဘူရာလေးတွေ style လေးတွေ line လေးတွေတွားခတ်မယ်။ဒါလေးတွေခတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ format ထဲမှာပဲ visual ဆိုတာရှိတယ် visual ထဲမှာ style present ဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာစိတ်ကြိုက်ဘူရာလေးတွေလာရောက်ပြီးတော့မှအသုံးပြုလို့ရပါတယ်ရှင်။အဲ့တော့ကျွန်မကဒီမှာquality ရဲ့အရှိမကျွန်မquality ရဲ့အနောက်ပေါ့နော် profit ရဲ့အရှိမ save လေးကိုထည့်ခြင်းတယ်ပေါ့ save column 9လေးကိုထည့်လိုက်မယ်။အဲ့တော့ကျွန်မကဒီ save ဆိုတဲ့အမောက်လေးကို quality နဲ့ profit ကြားတဲ့ကိုဆွဲထည့်လိုက်မယ်ဒါဆိုရင် send off save ဆိုပြီးတော့မှပေါ်လာတယ်အဲ့တော့ဒီမှာ save ပဲပေါ်စီတာဖြစ်တဲ့အတွက်ကြောင့်မလို့ send off ကိုဖျက်ပစ်လိုက်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ကျမတို့ရဲ့အမောက်ကလေးတွေထွက်လာပြီဖြစ်ပါတယ်ရှင်ဟုတ်ပါပြီအဲ့တော့ကျမတို့ check ကလေးတွေဆွဲကြည့်အောင်ရှင်အဲ့တော့ကျမတို့ကsegment တွေဘယ်လောက်ဘယ် segment မှာဘယ်လောက်ရောင်းရတယ်ဆိုတဲ့အချက်ကလေးကိုကျမတို့ဆွဲထည့်မယ်ပေါ့နော်အဲ့တော့ကျမတို့က segment ဆိုတဲ့အတွက်ကြောင့်မလို့segment ကိုယူလိုက်မယ်ပြီးသွားလို့ရှိရင် save data ကိုယူပြီးတော့ဆွဲထည့်လိုက်မယ်ရှင်ဒီ table လေးကိုကျမကcheck လေးဖြစ်ပြောင်းမှာဖြစ်တဲ့ကြောင့်ကျမပိုင် check လေးကိုယူလိုက်မယ်နော်ဒါဆိုလို့ရှိရင်တော့ segment line ရောင်းထားတဲ့အယောင်စင်းပေါ့နော်စုဆိုတဲ့အမျိုးသမီးကဒီမှာ consumer မှာဘယ်လောက်ရောင်းထားတယ် corporate မှာဘယ်လောက်ရောင်းထားတယ် home office မှာဘယ်လောက်ရောင်းထားတယ်ဆိုတဲ့အမောက်တွေကိုဒီမှာလာပြီးတော့မှပြနေတာဖြစ်ပါတယ်ရှင်စံတော်ဈေးက 0.39 ရောင်းထားတယ် profit ကတော့ 0.46 ရတယ်အဲ့အထဲမှာ total ကကြတော့ consumer မှာဘယ်လောက် commercial မှာဘယ်လောက် home office မှာဘယ်လောက်ဆိုပြီးတော့ရောင်းထားတာကိုပြနေမှာဖြစ်ပါတယ်အဲ့တော့ကျမတို့ကဒီမှာ check လေးလဲဆွဲပြီးသွားပြီ photo လေးတွေလည်းထည့်ပြီးသွားပြီဆိုလို့ရှိရင်စောနာတော့ကျမတို့ရဲ့ sale report မှာကျမတို့ချိတ်ဆက်ထားတဲ့ဟာလေးကိုဘယ်လိုပေါ်လဲဆိုတာကိုတွားရောက်ပြီးတော့ကြည့်ရှုလိုက်ကြအောင်เนาะအဲ့တော့ကျမ sale report ကိုကလေးလေးတစ်ချက်နှိပ်မယ်ပြီးသွားရင်တော့ကျမတို့ pointer လေးတွေထောက်ကြည့်မယ်ပေါ့နော်ကျမတို့အခု is မှာစောင့်ကြည့်လိုက်တဲ့အချိန်မှာကျမတို့ကဆေးကကြတော့ 0.26 ရောင်းထားတယ်ဒီမှာဆေးကလည်း264,973.98 ဆိုတော့ 0.26 ပေါ့နော် profit ကလည်း0.47 ရထားတယ် Anna ဆိုတဲ့အမျိုးသမီးကဒီ East region မှာရောင်းထားတယ်ပေါ့နော်အဲ့ဒီမှာ consumer မှာကကြတော့ကျမက Tooltip လေးထဲမှာဓာတ်ပုံလေးတွေဘယ်လိုထည့်ရလဲ table လေးတွေဘယ်လိုဆောက်ရလဲပြီးတော့လို့ရှိရင်check လေးတွေဘယ်လိုဆွဲရတဲ့ဟာကိုပြောပြပေးသွားတာဖြစ်ပါတယ်ရှင်အားလုံးပဲနားလည်မယ်လို့ကျမမျှော်လင့်ပါတယ်ရှင်အကယ်၍ဒီ advanced Tooltips လေးမှာဓာတ်ပုံထည့်တာတို့ check ထည့်တာတို့နဲ့ပတ်သက်ပြီးတော့မဲမြန်းနေစင်တာများရှိခဲ့မယ်ဆိုရင်ကျမတို့ရဲ့ ADT Training Center Facebook page Messenger ဒါမှမဟုတ်ရှင်ဒီဗီဒီယိုလေးရဲ့ comment အောက်မှာမေးခဲ့လို့ရပါတယ်ရှင်ကျမအတန်တိုင်ဆုံးပြန်လည်ဖြေရှားပေးပါမယ်ရှင်အားလုံးပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်မို့လဲအထူးပဲကျေးဇူးတင်ပါတယ်ရှင်အကယ်၍ဒီဗီဒီယိုကလူချင်းမင်းတို့အတွက်အကျိုးတစုံတရာရှိခဲ့မယ်ဆိုရင်အခြားလူတွေအတွက်လည်းအကျိုးရှိအောင်အတွက်လူချင်းမင်းတို့မျှဝေပေးဖို့အတွက်တောင်းဆိုလိုပါတယ်ရှင်အားလုံးပဲအထူးပဲကျေးဇူးတင်ပါတယ်ရှင်